ဘရောဟိတ်ကြီးကလည်းဆရာဖြစ်ပါလျက်နဲ့ဘာလို့အနှိမ့်မှာထိုင်နေရပါသလဲဗျဟဲ့ငါကပရောဟိတ်ဆိုပေမဲ့လည်းမင်းကြီးရဲ့ရိတ်ခါလစာထောက်ပံ့မှုယူနေရတာလေဒါကြောင့်မင်းကြီးရဲ့အလိုလိုက်နေရတာဗောကွာကိုကျင့်ဝီနီးတို့ကိုစောင့်ထိန်လိုက်နာခြင်းတနည်းအားဖြင့်ယဟန်ကျင့်ဝတ်လူကျင့်ဝတ်တို့ကိုစောင့်ထိန်လိုက်နာခြင်းဟာလည်းမင်္ဂလာတစ်ပါးပဲဖြစ်တယ်။တစ်ခါတော့ကဘာယန်နတီပီမှာသူစင်းရဲ့လင်မြန်းနှစ်ယောက်ရှိတယ်။အဲဒီလိုနဲ့တနေ့မှာတော့သူစင်းရဲ့မိန်းမဟာတရက်သီးစားကျင်စိတ်ဖြစ်လာတော့တယ်။ရှင်မကြီးဒီနေ့မင်းမျက်နှာလည်းမကောင်းပါလားကွာဘယ်လိုဖြစ်တာလဲ။မောင်ကြီးရဲ့ရှင်ကျမကိုတကယ်ချစ်ရလားမောင်ကြီးရဲ့တကယ်ချစ်တာဗောနှမရဲ့တကယ်ချစ်လို့ပဲနှမဝစ်ဖို့စားဖို့သွားဖို့လာဖို့စားဖို့တောက်ဖို့အတွက်မောင်ကြီးအပင်ပန်းခံပြီးအလုပ်တွေလုပ်ပြီးတော့ရှာဖွေနေတာလေနှမရဲ့စားစရာမရှိရင်တော့မှကိုပဲအငတ်ခံမယ်ရှင်မကိုတော့ရအောင်ရှာကျွေးမှရှင်မရဲ့ဒါတော့ဒါဖို့ရှင်ဒါပေမဲ့လေဒီနေ့ကျမတရက်သီးအရန်စားကျင်နေတယ်ရှင်အဲ့ဒါမောင်ကြီးသွားရှာပေးပါလားဟင်ရှာပေးမှာဗောမိမရဲ့ဟင်ဒါပေမဲ့မိမဒါဟာတရက်သီးတုံးတဲ့ຢာတီရောက်နေပြီလေတရက်သီးမှမရှိတော့တာမိမရဲ့ဟင်းမရအောင်ရအောင်ရှာပေးမရလို့ကတော့ရှင်ကျမကိုမချစ်လို့ပဲတရက်သီးမစားပါနဲ့လားနှမတော်ရဲ့ရွာထိပ်မှာမကြီးပင်ရှိတယ်အဲ့ဒီမကြီးပင်မှာမောင်ကြီးသွားခုပေးမယ်လေမကြီးသီးလည်းချင်တာပဲဥစ္စာတရက်သီးမစားနဲ့တော့မကြီးသီးပဲစားလိုက်တော့နော်ဟင်းကျမကတရက်သီးပဲစားကြတာတရက်သီးမှမစားရရင်တော့တေးရလိမ့်မယ်ထင်တယ်နော်တေးတော့မတေးလိုက်ပါနဲ့နှမလေးရဲ့နှမလေးတေးလိုက်ရင်မောင်ကြီးတယောက်တည်းကြံခဲ့မှာဗောနှမလေးရဲ့ရအောင်သွားရှာပေးပါမယ်နော်အဲ့ဒီလိုပြောပြီးတော့သူစင်းရဲ့ယောက်ျားဟာတရက်သီးရှာဖို့ထွက်လာခဲ့လိုက်တော့တယ်ဒီမိမနဲ့တော့ခက်တော့တာပဲကွာတရက်သီးကိုလည်းရှာနေရနေရာကိုနှံ့နေပြီဘယ်မှမရအောင်တခုတော့ရှိတယ်ဘေးရင်ဥယျာဉ်တော်မှများရှိမလားမသိဘူးအဲ့ဒီမှာရှိရင်တော့တစ်လုံးနှလုံးခိုးခူးလိုက်ရင်တော့အီစီပဲအဲ့ဒီလိုနဲ့သူစင်းရဲ့ယောက်ျားမှာဘေးရင်ဥယျာဉ်တော်တို့ထွက်လာခဲ့လိုက်တော့တယ်အိုးလှလိုက်တဲ့ဥယျာဉ်တော်ကြီးပါလားဟာတရက်ပင်မှလည်းတရက်သီးတွေကတော့ဝင်းထိန်နေတာပဲဟဲ့တရက်သီးတစ်လုံးနှလုံးကိုများငါမိမကိုကျွေးလိုက်လို့ကတော့ရွှေရင်တော်အေးမြသွားမှာပဲဟဲ့လူလက်တုံးအပင်ပေါ်တက်ပြီးတော့ခိုးခူးအောင်မှာပဲအဲဒီလိုနဲ့လူလင်ပြိုးဟာတရက်ပင်ပေါ်တက်ပြီးတော့တရက်သီးတွေခိုးခူးနေတော့တယ်သူစင်းရဲ့ယောက်ျားတရက်ပင်ပေါ်တက်ပြီးမကြာမီမှာပဲဘာယန်နတီမင်းနဲ့ဘရောဟိတ်ပုံနာတို့ဟာဥယျာဉ်ထဲသို့ဝင်ရောက်လာခဲ့တယ်မင်းဟာပုံနာထံမှာဘေးရင်ပညာသင်ယူရန်ရောက်လာခြင်းဖြစ်တယ်သူတို့နှစ်ဦးဟာသူစင်းရဲ့ယောက်ျားခူးယူနေသောတရက်ပင်ရဲ့ခြေရင်းမှာနေရာယူလိုက်ကြတယ်ဘရင်ဟာမြင့်သောနေရာမှာထိုင်ပြီးတော့ဘေးရင်ပညာကိုသင်ယူနေတော့တယ်မနေ့ကတော့ဘေးရင်လက္ခဏာကျမ်းကိုသင်ကြားပြီးပြီဒီနေ့မှာဘယ်အကြောင်းကိုသင်ကြားမှာလဲပရောဟိတ်ကြီးမှန်ပါဖေယနေ့မှာတော့ကောင်းကင်နက်ခက်ကျဲတာရတွေကိုကြည့်ပြီးတော့ရာသီဥတုကောင်းမကောင်းတိုင်းပြီးရေးရကောင်းမကောင်းဆိုတာကိုကြည့်ရှုနေတွေကိုသင်ကြားပေးပါမယ်ဖေအဲဒီခါတစ်ပင်ပေါ်ကသူစင်းရဲ့ယောက်ျားကမြင်ရတာမကောင်းလိုက်တာကွာပညာသင်ပေးတဲ့ဆရာအောက်ကပညာသင်ယူနေတဲ့ဘရင်ကအပေါ်ကငါလည်းပဲမကောင်းမှုကိုပြုလုပ်နေတာပဲဘရင်ရဲ့တရက်သီးတွေကိုခိုးမိနေတာဘာပဲဖြစ်ဖြစ်ဝန်ခံလိုက်မယ်လေကွာအဲ့ဒီလိုတွေးပြီးတော့သူစင်းရဲ့ယောက်ျားဟာတရက်ပင်ပေါ်ကနေဆင်းလာခဲ့တော့တယ်အရှင်မင်းကြီးကျွန်တော်မျိုးကိုတီးခံခွင့်လွှတ်တော်မူပါဗျာတရက်ပင်ပေါ်ကနေဆင်းလာတာမောင်မင်းကဘသူတော်ကွာကျွန်တော်မျိုးဟာအရှင်ရဲ့တရက်သီးကိုခိုးယူဖို့အကြံအစီနဲ့ရောက်ရှိနေကြောင်းပါဗျာကျွန်တော်မျိုးရဲ့ကိုကျင့်သီလအတွက်အရှင်မင်းကြီးထံမှာဝင်ချတောင်းပန်ပါတယ်ဗျာအမားသိတယ်ဆိုတော့လေငါကိုတော်မြတ်ခွင့်လွှတ်တော်မူတယ်သွားနောင်ဒါမျိုးမလုပ်နဲ့ကြားလားကျေးဇူးကြီးမားလာကြောင်းပါဗျာကျွန်တော်မျိုးကိုကျင့်သီလဖောက်ပြားမိသလိုရှင်ဘရင်နဲ့ပရောဟိတ်တို့မှလည်းတခုခုမှားယွင်းနေကြောင်းပါဗျာဟဲ့ငါတို့ကဘာမှားနေလို့လဲကွာအမြန်လျှောက်တင်စမ်းကွာငါကိုတော်မြတ်ဘာများမှားနေလို့လဲအရှင်မင်းကြီးဖေအရှင်မင်းကြီးဟာပရောဟိတ်ကြီးထံမှဘေးရင်ပညာကိုသင်ယူနေလျက်ဘာကြောင့်အမြင့်မှာထိုင်နေရပါသလဲဖေငါကိုတော်မြတ်ကဘရင်ဖြစ်တာဟုတ်ကွာဘရင်မှန်တော်လဲကိုယ့်ရဲ့ဆရာကိုတော့မြင့်သောနေရာမြတ်သောနေရာမှာမထားသင့်ပေဘူးလားဖေအဲ့လိုဆိုတော့လေဟုတ်သားပဲကွာဘရောဟိတ်ကြီးကလည်းဆရာဖြစ်ပါလျက်နဲ့ဘာလို့အနှိမ့်မှာထိုင်နေရပါသလဲဗျဟဲ့ငါကပရောဟိတ်ဆိုပေမဲ့လည်းမင်းကြီးရဲ့ရိတ်ခါလစာထောက်ပံ့မှုယူနေရတာလေဒါကြောင့်မင်းကြီးရဲ့အလိုလိုက်နေရတာဗောကွာအဲ့ဒါဟိုကမှားနေတာပါဖေသူများရဲ့အလိုကိုလိုက်မှပရောဟိတ်ကြီးကထမင်းစားရမှာမဟုတ်ပါဘူးလောကကြီးကအကျယ်ကြီးပါဘရောဟိတ်ရဲ့ပညာကိုလေးစားပူဇော်တဲ့တခြားသူတွေနေရာမှာတွားဟောလို့မရဘူးလားဖေဟုတ်သားပဲမောင်မင်းငါဟာငါရဲ့ပညာကိုမထောက်ပဲနဲ့မလုပ်တဲ့နာကိုပြုလုပ်နေမိတာပဲဟဲ့သင်ဟာစင်ကြင်ကြံနဲ့ပြည့်စုံတာပဲ
ဘယ်မျိုးနွယ်ကနေဆင်းသက်လာတာလဲကွမှန်ပါအရှင်မင်းကြီးကျွန်တော်မျိုးဟာမျိုးရိုးညံ့တဲ့သူဆင်းရဲတယောက်သာဖြစ်ပါတယ်မင်းကြီးဖေဟာပရောဟိတ်ကြီးဒီသူဆင်းရဲဟာမျိုးရိုးနှိမ့်တော်လဲနှလုံးရည်နဲ့ပြေးဝတဲ့သူမဟုတ်ဘူးလားကွမှန်ပါအရှင်မင်းကြီးနှလုံးရည်နဲ့ပြေးဝတဲ့သူဖြစ်ကြောင်းပါဖေဟာမောင်မင်းကိုငါကိုတော်မြတ်လေးစားတော်မူတယ်ဒါပေမဲ့မောင်မင်းဟာမျိုးရိုးနှိမ့်တဲ့သူဖြစ်တာကြောင့်ငါကိုတော်မြတ်ရဲ့စည်းစိမ်ကိုပေးလို့မရဘူးဒါကြောင့်ငါကိုတော်မြတ်ရဲ့စည်းစိမ်တစ်ဝက်ကိုခံစားစေမယ်နေ့အခါမှာငါကိုတော်မြတ်ကဘယင်ရဲ့စည်းစိမ်ကိုခံစားပြီးတော့ညအခါရောက်ရင်တော့သင်ဟာဘယင်ရဲ့စည်းစိမ်ကိုခံစားတော်မူပါအဲဒီလိုနဲ့မင်းကြီးဟာလည်းပရောဟိတ်ပုံနာကိုအမြင့်မှာလေးလေးစားစားထားပြီးတော့သူကတော့အနှိမ့်မှာနေပြီးတော့ပညာကိုသင်ကြားလေတော့တယ်မင်းကြီးဟာအဲ့ဒီအချိန်မှစပြီးတိုင်းသူပြည်သားအားလုံးနဲ့ဘူးမတ်ဘိုးဘာအားလုံးကိုကိုကျင့်ဝတ်ကိုစောင့်ထိန်မှုမှားကြားဆုံးမလိုက်တယ်တော့တယ်ဒါကြောင့်ကိုကျင့်ဝင်းကြီးတို့ကိုစောင့်ထိန်လိုက်လာခြင်းဟာလည်းမင်္ဂလာတစ်ပါးပဲဖြစ်တယ်ကျွန်တော်ရဲ့ channel လေးကို like and subscribe နဲ့အားပေးခဲ့ပါအောင်ဗျအားပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်